လူတိုင်းအင်အားပိုင်ဆိုင်နိုင်ဖို့ဆိုတဲ့ရည်မှန်းချက်နဲ့အစိုးရကတံပိုးနဲ့အင်အားတွေပေါ်ဆောင်ပြီးရောင်းချပေးနေတာတွေရှိနေပါတယ်။ဒါ့အပြင်အခြေခံလူတန်းသားတွေအင်အားပိုင်ဆိုင်နိုင်ဖို့အတွက်လည်းအရစ်ကြအင်အားတိုက်ခန်းရောင်းချမှုတွေလည်းရှိပါတယ်။အခုလိုအရစ်ကြအင်အားရောင်းချမှုတွေလှုပ်ဆောင်နေပေမဲ့လည်းဈေးနှုန်းမြင့်မားတာတွေဘန်ဒုံနှုံပေးဆောင်ရတာတွေနဲ့စီကံတတ်မှတ်ချက်တွေတင်းကျပ်တာတွေကြောင့်ပြည်သူတွေအနေနဲ့အင်အားဝယ်ယူဖို့မဖြစ်နိုင်သေးတဲ့အခြေအနေမှာရှိနေတယ်လို့ဇန်နဝါရီလ26ရက်နေ့ကကုန်တယ်နဲ့ဆက်မှုအတင်းကြုံမှကျင်းပါတယ်မြန်မာနိုင်ငံအိမ်ချမ်းမြေဝန်ဆောင်မှုအတင်းလုံယုံဆွေးနွေးပွဲမှာပြောခဲ့တာပါအခုချိန်ကြီးကတော့အလန်းဝင်းနေသေးတာပေါ့လုံငန်းအလွှာလေးတွေအလိုက်ကိုတေးချစနစ်တကျလေးတွေတေးချစီစစ်ပြီးတော့အသေးစိတ်ဆောင်ရွက်ပေးမယ်ဒီတဲ့ပို့ပြီးတော့ကြံပြောင်းလုပ်ပေးမယ်ဆိုရင်အင်္ဂလိပ်နိုင်ငံရဲ့လူနေမှုအဆင့်အတိအပြည့်ပုံမြင့်သွားမယ်သဘောရှိပါတယ်ပြည်သူတွေခြောက်လှန်မှုကလည်းပိုပြီးအားကောင်းလာမှာပါအင်္ဂလိပ်မျှော်လင့်ပါတယ်နော်ရစ်ကြအိမ်ဝယ်ယူမယ်ဆိုရင်တော့ဘန်တွေနဲ့ချိတ်ဆက်ပြီးအိမ်ကန်းတံပိုးရဲ့30ရာခိုင်နှုန်းကိုအရင်ပေးချေရတာပါကျန်တဲ့ငွေကြေးကိုတော့9နှစ်ကနေ10နှစ်15နှစ်အထိအရေးကြပေးသွင်းရတာလည်းဖြစ်ပါတယ်။ဒါ့အပြင်ဝယ်ယူမဲ့သူတွေအနေနဲ့တလဝင်ငွေကအနည်းဆုံးငွေကြက်9သိန်းရရှိဖို့လိုအပ်လို့ဘန်တွေဘက်ကတော့ငွေကြက်300ကနေထုတ်ချေးပြီးဘန်ဒုံနှုံ7300ခန်းလုံးပေးသွင်းရတာပါ။ဒါကြောင့်လူတိုင်းအိမ်ယာပိုင်ဆိုင်မှုဆိုရင်အတိုးနှုံးတွေမြင့်မားတာတွေကိုအစိုးရဘက်ကပြန်လည်သုံးသပ်ဖို့လိုအပ်တယ်လို့ပြောပါတယ်။လူတိုင်းကဘောင်းဆောင်ဝယ်ဖို့အိမ်နေပိုင်ဆိုင်မှုလိုတယ်အိမ်မက်တွေရှိကြတာပေါ့နော်အိမ်ငှားနေတဲ့ဘုံကချက်ချင်တယ်ဝယ်ချင်တယ်ဆိုလို့ရှိရင်ဒါတွေကိုဝယ်ဖို့အတွက်ကိုဘယ်လိုမျိုးနိုင်ငံတော်ကသတ်မှတ်ပေးမှာပဲရမယ်ပေါ့နော်အဲ့တော့ဈေးနှုန်းတွေကိုဘယ်လိုသတ်မှတ်ပေးမလဲလူတန်းစားအလုံးဝယ်နိုင်မှုအတွက်ကောဘယ်လိုမျိုးရောင်းတဲ့အခါမှာသူတို့ကတမုန်းနေရဆိုဖောင်နေရောင်းနေရောင်းတဲ့အခါကျလို့ရှိရင်ရောဘယ်လိုမျိုးတွေလူမျိုးတွေကိုရောင်းမယ်တကယ်နေတဲ့လူတွေလက်ထဲကိုရောက်သွားဖို့လိုတယ်တကယ်နေတဲ့လူတွေလက်ထဲကိုမဟုတ်ဘဲနဲ့ဝင်ရောင်းနေရကောက်ထားလိုက်မယ်ဆိုတဲ့ဟာလေးနဲ့ကောက်ထားလိုက်ပြီးတော့9သိန်းမြင်းမြင်း10သိန်းမြင်းမြင်းနဲ့ပြန်ရောင်းလဲဆိုတဲ့ဆိုရင်လူတွေလက်ထဲကိုမရောက်ဘူးပေါ့နော်လက်ရှိမှာတော့အင်ယာအရေးကြဝယ်ယူတဲ့စနစ်ကာရေးကြဝယ်ယူတဲ့စနစ်နဲ့လူသုံးကုန်ပြည်ပေါ်ကတွေကိုအရေးကြစနစ်နဲ့ရောင်းချပေးနေတာတွေလည်းခက်စားလာပါတယ်ဒါ့အပြင်ပြည်တွင်းပြည်ပအဖွဲ့အစည်းတွေကအရေးကြစနစ်နဲ့ပြန်ဆက်တဲ့ချင်းငွေထုတ်ချေးတာတွေလည်းခက်စားနေပါတယ်။ကျွန်မသူစာလင်းပါ